ရန်ကုန်တိုက်တန်လင်းမြို့နယ်ဖျားကုန်းကြီးရွာမှာရှိတဲ့တမိုင်းဝင်စံတော်ရှင်ကြိုက်ခောက်ဇေဒီတော်မြတ်ကြီးရဲ့ဖျားပွဲမှာတီလေးတီဆေးရောင်စုံအဖွဲ့သားများကအငိတ်တပင်နဲ့သုံးရက်တိုင်းတိုင်းကပြဖြောပြခဲ့ကြပါတယ်ဒါပေမဲ့တီလေးသည့်လူရှင်တော်များရဲ့ပြက်လုံးတစ်ခုကြောင့်ပွဲနောက်ဆုံးညမှာဂောဘကဥက္ကဋ္ဌရဲ့အမိန့်နဲ့ပွဲကိုဖျက်သိမ်းလိုက်ရတယ်လို့တီလေးသည့်စေအောင်စိုးလူရှင်တော်တဦးဖြစ်သူကျေသီးကအခုလိုပြောပြပါဗျာ။ဂောဘကအယူသည်ဆက်တယ်လမ်းတော့လို့ရှိရင်အခုရင်းဝင်လိုက်တာတို့မယုံမတည်အပြည့်အဝလူတွေမလုပ်ကြပါနဲ့။ဘာလို့လဲဆိုတော့ပခုံးရင်းဝင်တယ်ဘာဖြစ်တော့။ဘာဒုက္ခနာကိုယ်မှာကောင်းနေရှိတယ်လို့ပြောလိုက်တာ။အဲ့ပိတ်ပေါ့။ဟုတ်ပါတော့အားဒီဒီတော့လေဂောဘကလည်းဖျားနေနေဆိုတော့သူကသူသိမ့်ပါချတယ်ပေါ့လေ။အခုကိုယ်ဒီလက်လိုက်တဲ့တလုံးကလည်းဒီတော့ချင်းဟိုသူသိကောင်တရားကိုတော်တော်တော့မဟုတ်ပါဘူး။ဒါပေမဲ့တကယ်တကယ်တော့အဲ့ဒီဇောင်းလိုင်းကသူလည်းတော့ပတ်ကံဒီလာတော့မသိဘူး။တော်တော်ကြည့်သွားတဲ့သဘောတော့ရှိတယ်။ကိုရရဲ့ဟိုဘာလဲလက်ကြည့်ချက်ပါလေ။လက်ကြည့်ချက်ဆိုတာကလည်းအဲဒီကိစ္စမှာသဘောကျတော့ချိုးလိပြောရလေ။ဇောင်းလိုင်းကလည်းနည်းနည်းပြဿနာရှိတယ်။ဘာညာလဲဆိုတော့အဲ့ဒါလည်းချိုးတင်ပြင်းစင်တာမဟုတ်ပါဘူး။ဘယ်ကတည်းကလက်ကလေးတိုင်းလေးပေါ်လာလို့အောင်လည်းထားပြီးပြောလိုက်တဲ့သဘောပဲရှိတာပဲ။ကိုကကောင်းလိုင်းတစ်ခုသာပြက်လုံးမှာတံမိုးကြီးရတယ်ဒီပြက်လုံးက။ဝဲရကလူတွေများလိုက်တဲ့အရင်အတော့ကောင်းလည်းပြေးတတ်ပါလေ။ပြေးတတ်ကနောက်ဆုံးညတော့အရင်အားပဲပြီးတော့ဒါမှန်ကဲကျုံအောင်ကွဲခတ်မဲ့နေပဲ။ပြေးတတ်ကအရင်နေရရောညို့ပေါ်ရောလာကြတာလေပြေးတတ်ကအဲ့ဒါအရင်စင်ပြေတဲ့လူတွေလားဆိုတော့လည်းမဟုတ်ပြန်ဘူးပြေးတတ်ကအဲ့ဒါစင်ပြေတော့ဒီကိုယ်လေးဒီကိုယ်လာကြည့်မဲ့ပတ်တာသူတို့နောက်နေ့တက်သမင်းမိုးရင်မိုးတွေဖြစ်တယ်လေ။အဲ့ဒီဝေးကြီးပမာဏတခုနဲ့လာရှိတာကျွန်တော်လည်းသမားကောင်တနည်းပြတယ်။အာတချို့တော့ဟောကြီးစီတော်ပြောကြတာ။ကျွန်တော်ကတက္ကသိုလ်လေ့လာရတာမဟုတ်ဘူးလေ။တရားသူတို့အရင်ကအားပေးချင်လို့လာကြတာဆိုလို့အဲ့လိုပြောတာ။ဒီကြိုက်ခောက်စီတီတော်မြတ်ကြီးမှာနှစ်စဉ်နှစ်တိုင်းအခုလိုဖျားပွဲတွေကျင်းပပြုလုပ်လေးရှိတာပါ။ဒီစီတီတော်မြတ်ကြီးမှာဂောဘကအဖြစ်တာဝန်ယူထားတဲ့အငိမ့်စာဒုတိယဘုံမူကြီးဦးမြတ်ဆိုးရဲ့လက်ထက်မှာတော့နှစ်စဉ်ဖျားပွဲကြောင့်ကောက်ခံရရှိတဲ့အလူငွေတွေကတိမ့်ထောင်တဲ့ချီရှိနေပါတယ်။သူတို့ဒီဂောဘကဒုတိယဘုံမူကြီးညင်းဦးမြတ်ဆိုးကတဏှင်ကြိုက်ခောက်ဇေဒီတော်မြတ်ကြီးတာဝန်ယူပြီးဥက္ကရာပြတာဝန်ယူရတာ10နှစ်ကျော်နေပါပြီ10နှစ်ကျော်နေမှာဖျားပွဲရဲ့နှစ်စဉ်ဘုံမူကြီးတိတ်ထောင်ကျော်ရရှိပါတယ်ပြီးတော့ကျွန်တော်တို့ဒီလာစဉ်ဖျားကြီးဈေးဆိုပြီးတော့တိဆောက်ထားပြီးတော့လာစဉ်အလူငွေတွေစိုင်ခံပေါင်းများစွာရရှိပါတယ်ဒီလိုနှစ်စဉ်အလူငွေတွေများစွာရရှိထားတော့လေဂောဘကဥက္ကဋ္ဌဦးမြတ်ဆိုးကဇေဒီတော်မြတ်ကြီးနဲ့ပတ်သက်တဲ့ပြုပြင်မွမ်းမံမှုတွေကိုဆောင်ရွက်ခြင်းမရှိတာကြောင့်ဇေဒီတော်မြတ်ကြီးကတဖြည်းဖြည်းအယောင်စင်းများမိမ့်မိန်လာပြီးဇောင်းတန်းများပြတ်တက်များလည်းပြိုကျပျက်စီးနေပါတယ်။ဒီနေ့ကျင်းပတဲ့ဖျားပွဲမှာတော့ဆိုင်ကန်းတခန့်ကိုတရားဝင်ငွေကျပ်3000သတ်မှတ်ထားတော့လေဖျားဂောဘကအဖွဲ့ဝင်တွေနဲ့စည်ရေးမတွေကသူတို့နာမည်တွေနဲ့ဆိုင်ကန်းများကိုယူပြီးဈေးတန်များကိုတစ်စိပ်ပြန်လဲရောင်းချနေတာကြောင့်ဆိုင်ကန်းကားတွေကဈေးကြီးနေပါတယ်။ဆိုင်ကန်းမောင်းကတော့အခုဒီနှစ်ဆိုရင်တန်ကျဈေးတယ်ဈေးရောလှူစားလို့မရအောင်ကျွန်တော်တို့ဒီဘက်ရွာဆက်ပြီးဆိုင်ကန်းတွေသူရိုက်ထားပါတယ်။ဂောဘကကိုတရားဝင်သွင်းရတဲ့ပတ်စံတွေပုံမှန်ဒီမှာကပ်ပါတယ်။အဲ့ဒီပြင်မှာသူတို့ရဲ့ဂောဘကအဖွဲ့တွေဂောဘကစည်ရေးမတွေကဆိုင်ငန်းတွေကိုသူတို့နာမည်ပေါက်ရင်းယူပြပြီးတော့တဆင့်ပြန်ရောင်းလိုက်တဲ့ကြောင့်နောက်ဆုံးမှာဘုရားဘူးပေးတဲ့အများစုကပဲဘာပစ္စည်းဝယ်ဝယ်ဘာစားတော့စားစားဈေးကြီးပေးပြီးတော့စားတော့ပြီးတော့စိတ်တက်ကြကြပြန်မားတဲ့အတန်တွေပဲကျွန်တော်တို့ကပတ်ဝန်းကျင်နေထိုင်တဲ့လူဖြစ်လို့ကြားသိရပါတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဘုရားကုန်းကြီးရွာနေကိုအောင်ကြည်မိုးကရိပ်ပါရှိပြည်သူများကိုစားတမရဦးသိန်းစိန်ထံတိုင်ကြားစာပို့ခဲ့တော်လဲဘာမှထူးခြားခြင်းမရှိတဲ့အပြင်ထိုတိုင်ကြားစာပို့တဲ့အတွက်မြို့နယ်အုပ်ချုပ်ရေးမှူးဦးမိုးခိုင်ထွန်းကကိုအောင်ကြည်မိုးအပါအဝင်တခြားရိပ်ပါရှိတပ်သေးတွေကိုတရားခံစစ်ဆေးကကြေညာပြောဆိုသွားခဲ့ပါတယ်မြို့နယ်အုပ်ချုပ်ဦးမိုးခိုင်ထွန်းကကျွန်တော်အပါအဝင်ကျွန်တော်တပ်သေးတွေအားလုံးကိုတရားခံစစ်ဘုံချင်းချောက်ပြီးတော့ပြောဆိုလာတာအမှန်ပါပဲမင်းတို့ဒီမှာနေပြန်မပြန်မင်းတို့လွယ်မှာမဟုတ်ဘူးဒါနေပြီးတော့ဒီစစ်ခံမှာလွယ်တဲ့ကိစ္စမဟုတ်ဘူးဒါမျိုးတွေရတယ်ပြောရတာတော့ခုနပုံစံစကားပုံစံကိုတက်ဝင်လာပါပဲအဲ့ဒီလိုထူးခြားခြင်းတွေမရှိတဲ့အတွက်ကိုအောင်ကြည်မိုးကတကူတော်ဆန္ဒပြမဲ့အကြောင်းကိုလည်းတန်လင်မြို့နယ်ရဲစခန်းကိုအကြောင်းကြားစာပို့ခဲ့ပါသေးတယ်ဆန္ဒထုတ်ဖို့ကိုကျွန်တော်မြို့နယ်ရဲတပ်ဖွဲ့မှထံကိုကျွန်တော်16ရက်တလ2012မှာကျွန်တော်တင်ရတာကျွန်တော်တင်ချောက်ခဲ့ပါတယ်။အဲ့ဒီနေ့ညနေမှာပဲကျွန်တော်မြို့နယ်ရဲတပ်ဖွဲ့မှူးကဦးမြင့်ဦးကပြီးတော့ကျွန်တော်ညနေပိုင်းကျွန်တော်ခေါ်ပါပြီးတော့ကျွန်တော်ဆန္ဒပြခွင့်အမိတ်မကြသေးဘူးမပြုတ်နိုင်ဘူးဆိုတော့ကျွန်တော်အကြောင်းကြားလာလက်ဝတ်ပြန်ပြီးအားအနေနဲ့ခဲ့ပါတယ်
The Kulu, Tanjarawe, Changja Zapura, we loaded to a Chaikau Zedi, Kobaka, Okara, Umiasuga, 2 years ago, they got Jasen Elo, so be Kuangi Mogo, Tanley Nun, and Pidu the Ayoma, the Aswesu gave a day. So you know, Oman, Mayane, you know, Nune, Pidu the Ayo, Tanima, you know, the Ayoma Swasu. ကျွန်တော်မြို့နယ်ဒီတန်းလေးမြို့နယ်ပြည်သူတရားရုံးကျွန်တော်စကူးရဲ့နေရာကျွန်တော်ဟိုစပြီးတော့ရုံးကျွန်တော်သွားပါတယ်ဒါအဲ့နေရာကျွန်တော်ရဲ့အခက်အခဲကြောင့်မှရေခက်ခဲကြောင့်ကျွန်တော်မသွားလို့ပဲနောက်တစ်ချိန်မှကျွန်တော်ရုံးမှာကျွန်တော်အမှန်ကန်ဆောင်ရပါတယ်ကိုအောင်ကြည်မိုးနေတဲ့ကလည်းခိုင်မာတဲ့တက်တေတက်ပုံထောက်ထားများပြတာကမိမိမှန်ကန်ကြောင့်ပြောဆိုတင်ပြပြီးကောဘကဥက္ကဋ္ဌဦး
ဆုံးဖြတ်ချက်မချသေးလို့ဂုံးတိကကြာစင်းတဲ့ပုံမှန်ကိုပဲ့ပါလို့ကျွန်တော်ကြတော့ဥပဒေညင်းမှုရှိလို့ပဲကျွန်တော်ထင်ပါတယ်ပြည်သူကဥပဒေတစ်မျိုးအခွင့်အရေးလူသားကဥပဒေတစ်မျိုးဖြစ်နေပါတယ်တရားရေးမှန်တယ်ကလည်းဒီမျိုးနဲ့တရားသူကြီးချမှတ်တယ်မိတ်ရအချင်းရာတစ်ခုပေါ်မှာကွဲလွဲနေတယ်လို့ကျွန်တော်ပြည်သူတယောက်နဲ့ယူဆပါတယ်